မြန်မာပြည်မှာကားစီးနိုင်သူတွေရဲ့90ရာခိုင်နှုန်းကျော်ဟာတပတ်ရစ်ကားတွေကိုသာသုံးဆွဲနေပေမဲ့တိုးတက်ပြောင်းလဲလာနေတဲ့လူမှုဘဝပုံစံတွေအရကားသစ်တွေကိုဝယ်ယူကြတော့မယ်ဆိုတာကိုယုံကြည်တဲ့အကြောင်းမာစီတီကားတင်သွင်းခွင့်တဦးရဲကိုယ်စားလှယ်ရသူကဇူလိုင်26ရက်နေ့မှာပြောဆိုလိုက်ပါတယ်မြန်မာနိုင်ငံအတွက် Mercedes E-Class အမျိုးအစားတစ်ကိုပထမဆုံးမိတ်ဆက်ရောင်းချမှာဖြစ်ပြီးလူလက်တန်းစားတွေဝယ်ယူနိုင်မယ်လို့ယုံကြည်တဲ့အကြောင်း Sirona Hotel မှာကျင်းပတဲ့ Mercedes ကားတိုက်ရိုက်တင်သွင်းမှုမိတ်ဆက်အခမ်းအနားမှာပြောဆိုခဲ့ပါတယ်။Mercedes brand ဆိုတာအားလုံးတွေ့ရတဲ့မှာသူက World Number 1 Luxury Brand ဖြစ်တယ်။ Okay, what about my? ဆိုတော့ဒီ brand ကမမရဲ့သူနဲ့တည်တည်ပြောင်းပတ်တဲ့ဈေးနှုန်းတော့ဒီမှာရှိတယ်။ဆောင်းမနင်္ဂလာကိုအများကြီးကြောင်းနေကြောင်းနေတာပါကျွန်တော်တွေ့ပေါ်လည်းမရှိတာလည်းနောက်ပိုင်းမှာစီးပွားရေးရအောင်အများကြီးတိတာရေးကြောင်းလည်းမတူတတ်ဘူးကျွန်တော်တွေ့တာပါအဲ့ဒါလည်းအလားတူပဲကျွန်တော်ဒီလူရဲ့လူတွေစတိုင်လိုက်စတိုင်လူရဲ့ဝင်ဝင်ချင်းနေတာလည်းအများကြီးကြောင်းနေတာဖြစ်ပါတယ်ဒါရီအားလုံးကျွန်တော်လေ့လာပြီးတော့မှာကျွန်တော်တို့မြန်မာ University Bands ဒီမှာနေတဲ့အတွက်တက်တော့ဆိုတော့လာမယ့်ဒီဇင်ဘာမှာမာစီဒီကားရဲ့ရောင်းပြကန်းတဲ့စားဘက်ဆန္ဒကိုဖွင့်လှစ်သွားမှာဖြစ်ပြီးမာစီဒီမျိုးစားစုံလင်ကိုရောင်းချသွားမှာဖြစ်တဲ့အကြောင်း E-Class အမျိုးအစားကိုမိတ်ဆက်တာဖြစ်တဲ့အကြောင်းပြောဆိုခဲ့ပါတယ်။ဒီမှာအစီအမင်းတဲ့ဂျာမနီနိုင်ငံတို့ကဘာအစီအမင်းနံပါတ်1လာစရီကားကိုတင်သွင်းဖို့အတွက်ကိုဆွေးနွေးခဲ့ပါတယ်။လွန်ခဲ့တဲ့6လတည်းကနောက်တစ်ခါနိုင်ငံတော်ဝင်ပြည့်ချက်နဲ့ကျွန်တော်တို့ကဒီစားဘက်ဆန္ဒသောဆောင်ရလေရရှိခဲ့ဖြစ်ပါတယ်မြန်မာနိုင်ငံမှာရေရှိရင်းနှီးမြှုပ်နှံသွားဖို့အတွက်လည်းရည်ရွယ်ထားပါတယ်လို့ပြည်မြန်မာနိုင်ငံအင်ဂျင်နီယာလူငယ်တွေရောသင်တန်းပေးဖို့လူငယ်တွေကိုဒီဗလော့ပ်မန့်လုပ်ဖို့အတွက်စီစဉ်ပြီးတော့ဆောင်ရွက်သွားဖို့ရှိပါတယ်အမှန်တော့သူ့အစီအစဉ်အကုန်လုံးရောင်းပါပါဒါ new model ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတကယ်တမ်းစတင်ရောင်းကြတာ E-class ဆိုတော့ကျွန်တော်စပြီးတော့ဟို launch လုပ်ပါပါ S ကလည်း order မှာလက်ခံပါလိမ့်မယ်သူတို့ tailor made မှာလို့ရပါတယ်ကိုကြိုက်တဲ့အကြောင်းကိုကြိုက်တဲ့ထိုင်ကုန်အကြောင်းအကုန်လုံးပေါ့နော်ဘူလိုဂျင်းတဲ့ option တွေထည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကတော့ brand new တွေပဲလုပ်နေတဲ့ကြောင့်မလို့ order မှာမယ်အချိန်တူကြမှာကျွန်တော် deliver လုပ်ပါဂျာမနီနဲ့စင်ကာပူမှာအထူးလေ့ကျင့်ထားတဲ့ဤပညာဆိုင်ရာဝန်ထမ်းတွေနဲ့ service center တွေမှာဝန်ဆောင်မှုပေးသွားမှာဖြစ်ပြီးကားပုံပစ္စည်းတွေလည်းရောင်းချသွားမယ်လို့ပြောဆိုပါတယ်ရန်ကုန်ဤပညာတက္ကသိုလ်ကအကြောင်းသား10ယောက်ကိုလည်းပညာသင်ထောက်ပံ့ခြင်းအဖြစ် American Dollar 1000ကိုပေးအပ်ကြောင်းကြေညာခဲ့ပါတယ်မြန်မာနိုင်ငံမှာမာစီဒီကမိတ်ဆက်အခမ်းအနားကိုစီးပွားခူးတန်းဝန်ကြီးဦးဝင်းမြင့်နဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေပါဝင်စီးပွားရေးလုပ်ငန်းရှင်တွေအမှုပညာသမားတွေတက်ရောက်ခဲ့ကြပါတယ်